နန်းတော်ရှိဆရာတင်မဟုတ်တော့နန်းတော်ရှိသဲအိတ်တင်နေပါသေးတယ်အခုတည်း90တသာပြောတာလည်းကျွန်မယောက်ျားလည်းမတွေ့နှစ်ပတ်ကျော်သွားပြီမင်္ဂလာပါဟိုကြီးโอเคပါမင်္ဂလာပါအဲမင်္ဂလာတွေအများကြီးရှိနေလို့အခုရပိုင်းတွင်ကျွန်တော်တို့မန္တလေးတိုင်းဒေသကြီးပေါ့နော်လုံကြုံရေးအရာဆိုပြီးတော့မြေစင်းရုံကနေပြီးတော့ထုတ်ပြန်လာတဲ့စာလေးတစ်စောင်ပေါ့တွေ့ပြီနော်အဲ့ဒီသူကိုမိတူပေးလားဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီစာထဲမှာပါတာတော့ကျွန်တော်တို့ရေးကြီးစာရွက်စာရန်နေတယ်နောက်တစ်ခုကမြေတိုင်းစက်ပစ္စည်းကိရိယာတွေကိုအဲစက်ကိရိယာတွေဟုတ်လုံကြုံတဲ့နေရာတိမ့်ပြီးတော့ဒီဝန်တန်းနေကိုတော့လွတ်မြောက်တဲ့နေရာပေါ့နော်အင်းအင်းပြေးကြဖို့ပြောရတယ်နော်ပြေးကြဖို့အဲ့စာလေးတစ်စောင်နဲ့ပတ်သက်ပြီးတော့ဘိုးကြီးအမြင်လေးပြောပြပေးအဲ့ဟာအဲ့ဟာတွေ့လိုက်တယ်တွေ့လိုက်တယ်ဆိုတော့အဲသူရေးတာအထက်မှာဒီအစီအမံပေါ့နော်ဒါအမြန်ပြီးရင်ခွေးစားခွေးရဲ့အမြန်မြန်မြန်ပေါ့အမြန်ဆုံးနည်းနဲ့ပြန်ပြီးတော့တင်ပြပေးပါဆိုပြီးတော့လည်းတွေ့လိုက်တယ်ဒါတော့ဒီလိုမျိုးလှုပ်တဲ့အထက်မှာဒီမြေစင်းဟာပါလာတယ်ဆိုတော့ကျွန်တော်တွေးမိတာရှိရစေဘာလဲဆိုတော့အဲစစ်တပ်ကဒါပြည်သူပိုင်လက်မြေတွေတင်ထားတယ်ဆိုတော့အများကြီးရှိတယ်ဆရာ။ဟုတ်တယ်။ကျွန်တော်နေခဲ့ရတဲ့တက်တွေတိုင်းမှာရှိတယ်။ဟုတ်ကဲ့။ရှိတယ်ဆိုတာလေ။အဲကျွန်တော်ဆိုရင်ဒါရန်ကုန်မော်ဘီမှာနေဦးတယ်။ပြီးရင်ဒါစကား6ဆွာမှာနေဦးတယ်။အဲပြီးရင်စကား21ဘမော်မှာနေဦးတယ်။အဲအဲ့လိုနေရာမျိုးတွေမှာနေခဲ့ရသမျှတစ်ချောင်းလုံးမှာသူကအဲဒီတက်ပိုင်မြေဆိုပြီးတော့တင်ထားတဲ့နေရာတွေကအများကြီးရှိတယ်။အဲအချို့တွေဆိုရင်ဒါရက်ကွက်တွေကအစပေါ့နော်။ကြေးရွာတွေရဲ့မြေတွေကအစယူပြီးတင်ပြစ်တာပေါ့နော်။အပြင်အဲ့လိုဟာမျိုးတွေကိုပြန်ပြီးတော့ပေးဖို့အတွက်ဆိုပြီးတော့ဒါနောက်ပိုင်းကာလတွေမှာဒါဖိအားပေးခံရတဲ့ခါပေါ့နော်အဲမေဆုလက်တက်ဖိအားပေးခံရတဲ့ခါမှာသူတို့တွေပြန်လုပ်ဖို့စူးစမ်းကြတာရှိတယ်အဲ့လိုအချိန်မှာတော့မပေးကြတော့ဘာလို့လဲဆိုဒီမြေစင်းထားတိုင်းနဲ့တော့ညှိတယ်ဟုတ်ဟုတ်အဲတော့ညှိတယ်တော့ညှိပြီးတော့အဲသူတို့အတွက်ကိုဟိုပို့ပြီးတော့ဒါသူတို့အမှုနိုင်မှုအတွက်ပေါ့နော်အဲ့လိုမျိုးပုံစံမျိုးတွေနဲ့ညှိနှိုင်းပြီးတော့လှုပ်ဆောင်တာတွေရှိတယ်ဒီမြေစင်းယုံကလည်းတကယ်ပြောရင်တော့စစ်တပ်ရဲ့ဌာနဆိုင်ရာတွေကတစ်ခုဖြစ်တဲ့ဟာမျိုးဆိုတော့ဒါသူကအမြဲတမ်းမှာအစစ်တပ်ကကောင်တွေကိုပဲလိုက်ပြီးတော့လုပေးခဲ့တာဆိုတော့မတရားမှုတွေအများကြီးရှိရဆရာရသူတို့လုပ်ခဲ့တဲ့မဟုတ်မမှန်အချက်လက်တွေလည်းအများကြီးရှိတယ်ဗောနော်အဲအဲ့ဒါအဲ့လိုမျိုးအချက်လက်တွေရသွားမှာဒီဘက်ကသလိုင်းတက်ဖွဲ့တွေရသွားမှာသူတို့ကြောက်တယ်အဲ့လိုမျိုးရသွားရင်သူတို့အတွက်ထိုးနှက်ချက်တစ်ခုဖြစ်လာမယ်အဲပြီးရင်သူတို့ကိုထောက်ပြလို့ရမယ်တကယ်ကြီးကြီးမားမားအချက်တွေဖြစ်လာနိုင်မယ်ဆိုတဲ့ဟာကိုသူတို့ကြောက်တော့ဒီလိုမျိုးစာရွက်စာတမ်းတွေရေးကြည့်ပစ္စည်းတွေပြီးရင်စက္ကရိယာတွေအဲဒီလိုမျိုးနဲ့မြေတိုင်းဆက်တွေနဲ့ပတ်သက်တဲ့ဟာမျိုးတွေကိုဒါလုံခြုံတဲ့နေရာကိုပို့ဖို့ဆိုပြီးတော့ဒါတို့လှုပ်ဆောင်လာတယ်ရှိတယ်ဗောနော်အဲဒါအပြင်ဥမာနောက်တစ်ခုကကျွန်တော်အတင်းမှာစုံစမ်းကြည့်လို့ရတဲ့ဟာတစ်ခုရှိတယ်အဲ့ဒါစက္ကူဝန်ကြီးဌာနဝန်ထမ်းတွေဗောနော်မန်လေးရမန်လေးရဝန်ထမ်းတွေအဲ့ဖွဲ့တွေကိုလည်းတဲ့နေပြီးတော့မှပြောင်းပြီးတော့ရုံးထိုင်ရမယ်ဆိုပြီးတော့ဒါသူတို့တွေကိုပြောထားတယ်ဗောနော်အချို့တွေအထုတ်ပြင်နေကြတယ်အထုတ်ပြင်နေကြတယ်ပြောချင်တာဆရာကြီးတကယ်တမ်းပြောရရင်ဟိုဘော့လေအဲသူတို့ပြောကြတယ်ကျွန်တော်ဒီဘက်ကတော်လန်ဆိုရ NUG ကိုလေလိုင်းဆိုရဆိုပြီးပြောတယ်လေလိုင်းဆိုရလေဘွားပဲစာထိုင်ထုတ်နေတယ်ဗောနော်အဲလေဘွားပဲစကားကြီးပြောနေတယ်ဗောနော်ဒါအခုလဲဟုတ်တယ်ကျွန်တော်ဒါမန်လေးကိုဒါကျွန်တော်ဒါအုပ်စည်းဥဆောင်လုပ်နေတဲ့ခေါင်းဆောင်တွေကချို့ပြောကြတယ်ရှိတယ်တရားလားအဲမန်လေးကဖွဲ့စစ်လိုင်းလုံးကြီးတရားဗောနော်မန်လေးကိုရောက်တော့မယ်ဘာညာနဲ့အဲ့လိုမျိုးကတ်လာပြီဆိုရပြောတဲ့အခါမှာလေလိုင်းဘွားပဲပြောရသေးတာမြေပြင်မှာအဲ့လိုပွဲပြတ်နေပြီဒီကောင်တည်းမင်းတို့ပြောတဲ့လေလိုင်းဆိုရအခုအမှလေလိုင်းဘွားပဲလောက်ရသေးတာမင်းတို့အောက်ချီမှာတော်တော်ကိုအဆင်မပြေပွဲပြတ်နေကြပြီပေါ့နော်အဲပြီးရင်ဒါသူတို့အတွက်ပြောချင်တာကဗျာအဲ့လိုမျိုးထွက်ပြေးလို့ရောသူတို့အတွက်လွတ်လာပေါ့နော်ဟိုဘာဖြစ်လို့လဲဆိုတော့အဲတဏျာပြီးတဏျာကျွန်တော်တို့ကကတ်လာကြတာဟုတ်အဲပြီးတော့သူတို့ထင်တာဟိုအလုံးကျုံဆုံးနေရာနေပြီးတော့လို့ထင်နေတာနေပြီးတော့ဘယ်လောက်ထိပြင်းခံနေရလဲဆိုတော့ဟာသူတို့ထဲ့တော့ဖို့လိုတယ်ပေါ့နော်အဲပြီးတော့ကျတော့အဲသူတို့အားကိုးနေတဲ့ဒီစစ်ကောင်စီကိုသူတို့အရန်အထင်ကြီးနေကြဟုတ်ဒီအကြမ်းဖက်စစ်တပ်မင်းအောင်လိုင်းတဲ့အဖွဲ့ပေါ့နော်ဟိုသူတို့တွေပါတစားကံဖြစ်တော့မင်းလားဆိုတဲ့ဟာမျိုးသူတို့မတွေးကြဘူးမတွေးကြဘူးဟိုကတကယ်သာသူတို့အသက်ပေးနေကြုံလာပြီဆိုရင်အဲ့လူတွေအကုန်လုံးချနေတာဆရာရသိရမလားဟိုတစားကံလုပလိုက်လို့ဖို့လဲဝင်မလေးဘူးသိရမလားဒုက္ခပေးဖို့လဲဝင်မလေးဘူးအဲ့လူတွေကပြန်ပြီးတုံးချဖို့ဝင်မလေးဘူးအဲ့ကြအဲ့ဥစ္စာကအဲသူတို့တွေအထုပ်ဖို့ပြင်ပြီးတော့ဟိုနေရာပြောင်းပြောင်းဒီနေရာပြောင်းပြောင်းဒါအဖြစ်မဟုတ်တကယ်တမ်းတော့အဲ့အာဏာရှင်လောက်ကနေရုံးထွက်ပြီးတော့တကယ်အမြင်မှန်ရပြီးတော့ဒါပြည်သူဘက်ကိုပူပေါင်းစေချင်တာပေါ့နော်ဒါမှသာလင်သူတို့အသက်ချမ်းသာရာရမယ်ဒါမှသာသူတို့ဖိအားတွေရော့ကျသွားမယ်အခုဖြစ်ပြနေတဲ့ဟာကြီးကတကယ့်ကိုစစ်တပ်ကဖြိုပြဲပုံစံမျိုးဖြစ်နေတာပေါ့နော်အဲ့တော့ဒီလိုမျိုးပုံစံဒီလိုမျိုးစာတွေကလည်းထုတ်တိုင်းမှာကျွန်တော်တို့ဘက်ကသိရတယ်စစ်တပ်ကဘယ်လောက်လျှို့ဝှက်ပြီးတော့ထုတ်တော့ပေါ့နော်ဒီတော့လည်းပြပုလက်ခဏ2ယောက်သေးတွေပါမဟုတ်တော့မိတူပါအဲ့လိုမျိုးပုံစံမျိုးတွေနဲ့ကျွန်တော်တို့တလိုင်းတက်ဖွဲ့တွေကိုမိတူပေးပြီးထုတ်နေသလားထင်ရတယ်အဲ့တော့ကျတော့သူတို့အထဲထဲမှာကျွန်တော်တို့ရဲ့ဒါဒ
ဒီကျွန်တော်အတွက်ဒေါ်လာရင်းအတွက်ပူပေါင်းပါဝင်လှုပ်ဆောင်ပေးနေတဲ့ဖြည့်သည့်တွေဘယ်တော့များနေပြီလဲအဲဒါမျိုးတွေကအစသူတို့တွေတေချာပြန်စင်းစားတင်တယ်အခုအချိန်ကစစ်တပ်ကလုံးဝကြရှုံးနေတဲ့အချိန်ကြီးဖြစ်သွားပြီပေါ့နော်ဟုတ်ဟုတ်နောက်တစ်ခုကကျွန်တော်လေတက်တွင်းထဲမှာဟိုကြားရတဲ့သတင်းလေးပေါ့နော်ကြားရတဲ့သတင်းလေးကတော့ဒီမင်္ဂလာတောင်လေတက်စကန်ဌာနချုပ်အတွင်းမှာရှိတဲ့ဟိုရာရှိကြော်ကြီးပေါ့နော်အောင်ကြီးပိုင်းရရှိကြော်တွေကအထုပ်ပိုးပြင်ပြီးတော့ပြေးမယ်နေသားတွေဟိုဖြစ်နေပြီဆိုတော့ဟိုတက်တွင်းသတင်းလေးကြားရတာဟုတ်ဟုတ်ဘိုးကြီးလည်းအဲ့တက်တွင်းသတင်းပါကြားသေးတယ်ပေါ့အဲတက်တွင်းသတင်းကအဲကျွန်တော်ဒီပြုံးလင်နဲ့ပတ်သက်လို့ကြားရကြားရတယ်ဆိုတော့အဲကျွန်တော်အဲ့အဖွဲ့တွေရှိတယ်ပေါ့နော်အဲကျွန်တော်နဲ့ဆက်ဆက်နေတဲ့အဖွဲ့တွေရှိအဲရှိတော့အဲဒီအဖွဲ့တွေကအချို့အဖွဲ့တွေကလုံခြုံရေးတွေယူနေရလုံခြုံရေးတွေယူနေရတဲ့အခါမှာကျွန်တော်နဲ့ဆက်သွယ်မရအချို့အဖွဲ့တွေကြတော့လုံးဝအစအနပါပျောက်သွားဆက်သွယ်မရှိဘူးဖြစ်နေပါတော့အဲဒီထက်အမှဆက်သွယ်ရတဲ့အချို့အဖွဲ့တွေကကြတော့တော်တော်လေးကိုကြောက်လန့်နေတာမြင်ရတယ်အဲနောက်တစ်ခုကဘာထပ်ပြီးဟိုဟာဖြစ်လဲဆိုတော့အဲသူကယောက်ျားလုပ်တဲ့လူကစစ်သားပေါ့ဆရာကြီးစစ်သားအဲမိန်းမလုပ်တဲ့သူကကျွန်တော်နဲ့လည်းရင်းနှီးတယ်အဲသူယောက်ျားနဲ့လည်းကျွန်တော်ကရင်းနှီးတယ်ဒါပေမဲ့သူယောက်ျားကခုနလိုဟိုသွားဒီသွားနဲ့အဲ့လိုလုံခြုံရေးတွေဘာညာတွေခိုင်းကန်နေရတော့သူနဲ့ကကျွန်တော်နဲ့ဆက်သွယ်မရှိဘူးသူကအရင်ကလည်းကျွန်တော်တိတ်ပြီးတော့ကြည်တယ်လူမဟုတ်ဘူးဗျာပြောရင်စီတန်လောက်သွားလို့ပေါ့နော်ဒါပေမဲ့အဲသူမိမကလည်းတကယ်တော့အရင်တော့သူ့ယောက်ျားလေတံမျိုးပဲပြစ်တာပဲဗျာသိလားအဲဒါပေမဲ့အဲအဲ့လိုပေါ့အခုအချိန်နေရောက်လာတဲ့ခါကျတော့အဲကျွန်တော်တို့ဒါသူတို့မျိုးသမီးတွေဆက်သွယ်လာဆက်သွယ်လာပြီးတော့အားပေါ့နော်အဲကိုထက်မြတ်ပေါ့နော်တကယ်လို့အချိန်နေဆိုးလာတော့မယ်အချိန်နေထူးလာပြီဆိုရင်လည်းပြောပါအောင်ပေါ့နော်ကျွန်တော်ရည်ချင်တာဟာဘလို့တော့ပေါ့နော်ဟုတ်မေးတဲ့ဟာကျွန်တော်အပုံမှန်ဆိုရင်ဒါရသပြည်သူတွေမေးကြရရှိတယ်။ထွင်ပြောပါအောင်။အဲကျွန်တော်ထွင်သိရပြောပြမှာ။ဟုတ်ကဲ့။အဲ့လိုမျိုးပုံစံမျိုးရှိတယ်။ဒါပေမဲ့စစ်တပ်ထဲကနေပြီးတော့အဲ့လိုမျိုးကျွန်တော်လာမေးလိုက်မယ်လို့ကျွန်တော်မထင်ဘူးဗျာ။ဒီလိုယုံကြည်လို့နေပါ။ဟုတ်ကဲ့။သူတို့တွေဘယ်တော့ချင်းနေစိုးနေလဲဆိုတော့ဒါလည်းဒါအချက်တစ်ခုပဲ။ဘာဖြစ်လို့လဲဆိုတော့အဲပုံမှန်ဆိုရင်သူတို့ကပို့ပြီးသိရမှာပေါ့ကျွန်တော်ပြောတာ။ဟုတ်တယ်မလား။သူတို့ပို့ပြီးသိရမှာ။ဒါပေမဲ့အဲသူတို့ရဲ့မိသားစုတွေအဲသူတို့အောက်ခြေစစ်သားတွေတကယ်အမှန်တွေမသိအောင်လို့ဆိုပြီးတော့အပေါ်ကနေဖုံးကွယ်မှုတွေလုပ်တယ်အလိမ်လည်မှုတွေလုပ်တယ်ဝါဒဖြန့်တာတွေလုပ်တယ်ဟိုရမခိုင်မကြသေးဘူးဆိုပြီးပြောသလိုပေါ့အဲအဲ့လိုပုံစံမျိုးတွေလုပ်တယ်အခုလည်းသူတို့နိုင်နေပါတယ်ဆိုပြီးလုပ်တယ်အဲအဲ့နဲ့ကျွန်တော်တော့ပြန်ပြေးတာဟာပြောတော့ကြတော့ခင်ဗျားတို့နိုင်နေရဆိုနိုင်နေသေးတာပြောလာတယ်ကျွန်မယောက်ျားလည်းပြန်ပြေးရအရင်ဆိုသူကအမြဲတမ်းဒါဘယ်လိုပြောမလဲရုံစင်ရုံတက်အဲ့လိုလေးပဲလုပ်ရတဲ့နေရာမျိုးဗျာအခုတည်းနိုင်နေသေးတာပြောလာတယ်ကျွန်မယောက်ျားလည်းမတွေ့နှစ်ပတ်ကျော်သွားပြီမမြင်ရတာပေါ့နော်ဟိုပြန်မလာနိုင်သေးရနှစ်ပတ်ကျော်သွားပြီပေါ့နော်ဒါပေမဲ့ကျွန်တော်ပြောချင်တာအခုအချိန်နေမှာအချိန်နေမှာကိုသိစေချင်တယ်အခုလောနှစ်ပတ်ကျော်မမြင်ရတာကနေပြီးတော့တသက်လုံးမမြင်ရနိုင်တာတွေဖြစ်သွားနိုင်တယ်အဲ့တော့ကြတော့အဲ့အချိန်နေမျိုးတွေကနေရုံထွက်ဖို့လိုတယ်အဲပြီးတော့ကြတော့သူတို့တွေဘလောက်တောင်သတင်းအမှောင်ချခံထားရလဲဆိုတဲ့ဟာကိုဒါကိုကြည့်ရင်လည်းသိတာစီတယ်အခုလောမျိုးလာဆက်သွယ်တဲ့အချိန်မှာကျွန်တော်ကတော့သတင်းထုတ်ရင်ပြောပါအောင်လို့ဆက်သွယ်တာမျိုးကျွန်တော်မပြစ်စေချင်ဘူးဘယ်ဟုတ်ပူပေါင်းရမလဲဟုတ်တယ်ဒေါ်လိုင်းအဖွဲ့ရင်းနဲ့ချိတ်ဆက်ပေးပါအောင်ကျွန်တော်တို့ရုံထွက်ချင်ပါတယ်ကျွန်တော်ရုံထွက်ချင်ပါတယ်ဒါမျိုးပုံစံမျိုးဆက်သွယ်တာမျိုးပဲကျွန်တော်ကပို့ပြီးတော့လိုလားတယ်ပေါ့နော်အဓိကတော့သူတို့အထဲထဲမှာရှိတဲ့သူတွေတောင်မှပဲဒေါ်လိုင်းတပ်ဖွဲ့တွေရဲ့သတင်းတွေစကားတွေကိုစောင့်ပြီးတော့နားထောင်နေရတဲ့အခြေအနေမျိုးဖြစ်နေပြီပေါ့နော်ဟုတ်အဲ့ဒါနဲ့ဟိုတို့တဆက်တဲပေါ့နော်ကျွန်တော်ဒီမေမျိုးကအတိတ်တရားပေါ့တကယ်တအားရင်းနေတဲ့တယောက်ကနေပြီးတော့ဖုံးလန်းဆက်တာပေါ့ဟမ်ဖုံးလန်းဆက်တော့ဘာလုံးနေလဲပါညာဆိုကျွန်တော်လည်းအခုဘာလုပ်နေရလဲလို့ဆိုတော့အခုပြေးနေတာမေမျိုးကအရှင်ကြီးမကောင်းတော့ဘူးလေဟာမေမျိုးကအရှင်ကြီးမကောင်းတော့ဘယ်ကိုပြေးတာလဲဆိုတော့မန္တလေးကိုပြေးနေတာတဲ့အဲဆိုမန္တလေးကရောအရှင်ကြီးကောင်းလားဆိုတော့မန္တလေးကလည်းအရှင်ကြီးမကောင်းဘူးဟာဘာလို့လဲဆိုမန္တလေးအရှင်ကြီးသူတို့ပြေးနေတယ်မေမျိုးကအရှင်ကြီးမကောင်းလို့ပြေးပါတယ်ဆိုမှမန္တလေးရောအရှင်ကြီးကောင်းလားဆိုတော့မန္တလေးလည်းအရှင်ကြီးမကောင်းလေဆိုအဲ့ဒါနဲ့ဖတ်တယ်တော့ဘူးအဓိကကသူတို့ဖြစ်နေတဲ့ပုံစံလေးတွေကဟိုကျွန်တော်အမြင်ပေါ့နော်ဟိုကျွန်တော်ရှေ့ပိုင်းကာလတွေမှာကျွန်တော်ပြည်သူတွေလေနော်ပြည်သူတွေခြေရဘက်တွေမှာဆိုရင်စစ်တပ်ကအဲ့ခြေရတွေဒုက္ခပေးရမိတွေရှို့တယ်ဟုတ်တယ်လူတက်တယ်ဟုတ်ပြီးရင်ဒါလက်နဲ့ကြည့်ရင်ပြစ်တယ်လေအနေနဲ့ဘုံကျဲတယ်ရွာတွေကိုလုံးဝဖျောက်ပလိုက်တယ်ဘာမှမကြံတော့တလင်းကြီးပဲကြံတော့အဲ့လိုပုံစံမျိုးဖြစ်တဲ့အခါမှာပြည်သူတွေကစစ်ဆောင်သွားတယ်ကျွန်တော်ပြည်သူကစစ်ဆောင်ရှောင်တဲ့အခါမှာဒီနေရာမှာသူတို့ရွာမရှိတော့တဲ့အတွက်တခြားရွာတစ်ခုကိုသွားပြီးဆစ်ဆောင်သွားအရှောင်တဲ့ချိန်မှာကကုကတ်ပြီးတော့နေရမယ်ဆေးရှောင်အောင်မယ်အဲ့ရွာမှာနေတဲ့ချိန်မှာအဲ့ရွာကိုထပ်ပြီးတော့စစ်တပ်ကဒုက္ခပေးအဲ့ရွာလည်းလုံးဝပြာကြပါဗျာဟာအဲ့လိုမျိုးဆိုနောက်တနေရာရွှေ့ရပြန်ဒီလိုပုံစံမျိုးနဲ့ရွှေ့ပြောင်းပြီးတော့ဒုက္ခရောက်နေရတဲ့ပြည်သူတွေကရှေ့ပိုင်းကာလမှာအများကြီးပဲအခုချိန်ထိရှိအဲ့တော့အဲ့ဝတ်တွေအခုချိန်မှာဒီကောင်တွေပြန်လဲနေတာလို့ကျွန်တော်ပြောဟုတ်ပါတယ်ဟုတ်တယ်နော်ဆရာတကယ်တမ်းပြောရင်ဒါပြင်းဦးလင်းဆိုတဲ့နေရာက
စစ်ကြောင်းကြီးတွေခြေဆိုင်တဲ့နေရာစစ်ကြောင်းကြီးတွေမှာသူတို့ဗိုလ်မှူးချုပ်ဆင်နေဗိုလ်ချုပ်ဆင်နေရာဆက်အဲသူတို့တွေအကြီးဆုံးအနေနဲ့ကုတ်ခဲတဲ့နေရာမျိုးတွေပေါ့နော်အဲပြီးတော့ဒါဗိုလ်ချုပ်ရွာလိုနေရာမျိုးတွေရှိတယ်ဆိုတော့တကယ်ဒိတ်ဒိတ်ချင်းနေရာမျိုးတွေအဲပြီးရင်အဲ့လိုဟိတင်းတန်းကြောင်းတွေဆိုလည်းအများကြီးတွေတကယ်အကြီးကြီးတွေပေါ့သူတို့လုံးဝ8000အရှာမှာတကြောင်းလည်းရှိရဆိုပြီးတော့ကျွတ်ကျော်ထားတဲ့ဒါ DSC လိုနေရာမျိုးတွေ DSC လိုကြောင်းတွေအဲပြီးရင်ဒါ Sabe နဲ့ Master တက်နေတဲ့ကောင်းတွေအဲ Sabe နဲ့လိုကျိကြောင်းကြီးတွေဆိုရင်အင်အားဆိုလည်းအများကြီးပေါ့လေအဲ့လိုနေရာမျိုးတွေပြီးရင်ဒါအုပ်ချုပ်မှုကြောင်းတွေအဲ့လိုပေါ့ပြီးရင်ဆက်သွယ်ရေးတင်းတန်းကြောင်းတွေအများကြီးအများကြီးအဲ့လိုမျိုးတင်းတန်းကြောင်းတွေအများကြီးရှိပြီးတော့ပေါ့နော်သူတို့တွေအနေနဲ့တက်မြို့လို့တော့တင်စားထားတာအဲ့ဒါဆိုတက်ကအဖွဲ့တွေပုံများတယ်အဲ့အဲ့မှာကျွန်တော်ဒါအဲမိင်္ဂလာလုံးဈေးလိုမျိုးပဲရှိတယ်လीเนาะကျွန်တော်ဒါစစ်ပစ္စည်းဆိုင်တွေပါလေဆက်အဲ့ဒါတွေကလည်းဒါတက်မိသားစုတွေလုံနေတဲ့ဟာမျိုးတွေပေါ့နော်အဲပြီးရင်ဒါမြေတွေဆိုလဲသူတို့ဝယ်ထားတာတွေအများကြီးပြီးရင်ចောင်းနေရဲ့ area တွေကြီးလိုက်မယ်ဆိုလဲအဲမြို့ကြီးတစ်ခုလုံးနေပါစစ်တပ်ရဲ့ area ကြီးလို့တော့ပြောလို့ရတယ်ဟုတ်ပါအဲပြောရရင်တော့အဲစစ်တပ်ရဲ့နေမြေကြီးပေါ့အဲစစ်တပ်မြို့ပေါ့အဲအဲ့လိုမျိုးပုံစံမြို့ကြီးအဲ့မျိုးကြီးရတယ်ခြေကောင်းရင်ခြေနေကောင်းရင်နေလေမင်းတို့ကနေလေခြေနေကောင်းဟုတ်တယ်မလားသူတို့ကဘာလို့မေးတော့အဲ့တော့ပြောချင်တာအဲ့ဟိုနေ့ကပြေးတဲ့ထဲမှာလေပြောမလားဟိုပြောကားလမ်းတွေအများကြီးပဲတရားသူတို့မိသားစုရွှေ့ကြတာရှိရောရှိရောအော်ဇော်ဘုံကြီးတကောင်မတွေ့ဘူးလားညမကကြာရင်ဘာဖြစ်မလဲညာဖြစ်မလဲပြောတဲ့ကောင်လေအဲ့အဲ့လိုကောင်မျိုးတွေအခုအတန်တိတ်ပြောအပြင်ကျွန်တော်ပြောချင်တာအဲသူတို့တွေဒီလိုမျိုးတိုက်ခံရတော့မယ်ဆိုပြီးသိတဲ့အချိန်မှာသူတို့တွေကခံစစ်ပြန်ရမှာမဟုတ်ဘူးလားဟုတ်ရောဟုတ်လားဘာဖြစ်လို့လဲအဲ့မျိုးကိုမကြချင်ဘူးဆိုရင်သူကခံစစ်ပြန်ရတယ်အဲခံစစ်ပြန်ပြီးတော့အဲ့မျိုးကိုမကြဖို့အတွက်ကိုအင်အားဖြည့်တင်းတာတွေလုပ်တယ်အဲပြီးရင်ခဏလို့စုဖွဲ့တာတွေလုပ်တယ်ဖြူတာတွေလုပ်တယ်လုပ်ပြီးရတယ်ဒီဟာတိုက်ခံရတဲ့အခါမှာပြန်ပြီးတော့ခြားကြမယ်အဲဒါမှမဟုတ်လေအဲကို့နေရာကိုလာတိုက်မခံခင်မှာသူများနေရာတော့တိုက်မယ်ဆိုတဲ့ပုံစံမျိုးတွေစစ်တပ်မှာနှီးပြူတာရှိဒါအဲ့လိုအခြေအနေတော့မဟုတ်တော့ဘူးကပြေးမယ်ဆိုတာပြေးမယ်ဆိုတာပြေးမယ်ဆိုတဲ့အချိန်မှာသူတို့ရဲ့မိသားစုတွေပြေးတာကိုလေအဲသူတို့ကိုယ်တိုင်လိုက်ပြီးတော့ဒါလုတ်ပေးနေရရှိသလိုအထက်ကြီးခဲတွေကလည်းအောက်ကမိသားစုတွေပြေးတာကိုမတားတော့ဘူးဟုတ်လားကြီးရတာဒီနေရာကိုသူတို့ကအဆုံးရှုံးခံတော့မယ်ဆိုတဲ့ပုံစံမျိုးများဖြစ်နေသလားပေါ့နော်နောက်လို့ဆိုပုံမှန်ဆိုသူကဒီနေရာကသူတို့ကတကယ်ဒိန်းကြနေရအထွတ်မြတ်ထားတဲ့နေရတကယ်အရေးကြီးနေရဆိုရင်သူတို့သတ်မှတ်ထားတာလေအဲဒါပေမဲ့အဲ့လိုခံစစ်တွေပါလေပြင်ပြီးတော့ပြန်တိုက်ခိုက်ဖို့အတွက်ကြိုးစားရမယ်အစားအခုတော့လုံးဝကောင်းရွေးချက်တော့ပြည့်ချက်တော့မုံနေအောင်ပြေးတော့နော်အဲ့ပြီးရင်ဒါကျွန်တော်တတိယပါသေးရဟိုကတေးရဲတဲ့ကောင်ထွက်ခဲ့ဘာညာနဲ့អော်ရဲကြတယ်လीနော်အခုကျွန်တော်အဖွဲ့တွေကလုံးဝတေးအမြဲစီပြောဝင်ငွေဝင်ငွေချပါပြီဆိုတဲ့အချိန်မှာအဲ့တန်နေလဲပျောက်အဲ့လုံးဝကိုထွက်ပြေးတင်းချောင်ရတဲ့အဖွဲ့တွေကသူတို့အဖွဲ့တွေဖြစ်လာတယ်ပြီးရင်ဝစ်ဆိုတာတကယ်လုံးဝနောက်ဘဝမကူးဆိုရဟာတကယ်မျက်မြင်မြင်ရတဲ့ဟာပေါ့နော်ဒါကျွန်တော်ရှေ့မှာကျွန်တော်ပြည်သူတွေဒုက္ခတုက္ကတွေရင်ကလေးတငယ်တွေနဲ့နော်လူကြီးသူမတွေနော်အဲ့လိုရှိတဲ့ဟာတွေဆွဲပြီးထွက်ပြေးရအခုထုတ်မှာကိုထုတ်ကိုထုတ်ပြီးပြေးကြရကြောအားရတယ်အားရတယ်ပြီးရင်မန်းလေးကိုပြေးတယ်ဆိုဆိုင်ခုနပြောလို့မန်းလေးအောင်ချင်းနေကောင်းရဲ့လားဆိုမန်းလေးကလည်းပက်လက်ဝိုင်းနေပြီနော်ပက်လက်ဝိုင်းနေပြီအဲ့တော့မန်းလေးကနေသူတို့ထပ်ပြီးပြေးအောင်ပါပြေးအောင်ပါနေပြီးတော့လားပြေးအောင်ပါအဲ့တော့ဟိုမန်းလေးမှာလေတကယ်တမ်းပြောရင်တော့ဟိုဟိုမြို့တစ်ခုကိုတင်းနိုင်မို့ဆိုတာကတော့အရန်လွယ်ကူတာတော့မဟုတ်ဘူးဆရာရဲ့အဲအဲ့တော့ဒီကြားထဲမှာမန်းလေးကအဲခုနလိုပေါ့သူတို့တွေကတိုက်ခံရအောင်မယ်ဆိုပြီးတော့ဂျိုရင်သိရှိတာမျိုးဖြစ်တဲ့အတွက်အဲဒီနေရာမှာပို့ပြီးတော့သူတို့အင်အားတွေစုဆောင်းမယ်ပို့ပြီးတော့ခန်းစစ်အခုဆိုတော့ပြင်နေပြီ။ဘာလဲဟိုနေ့ကပြောထားတယ်နန်းတော်ရှိဆရာတင်မဟုတ်တော့နန်းတော်ရှိသဲအိတ်တင်နေပါတယ်ဖြစ်နေပြီ။ပြည်သူတွေကလည်းလုံးဝအယံမြင်တတ်တာပြောလို့လား။ပြီးရင်အထက်မြင့်အဆောက်အဦတွေပေါ်မှာသူတို့တွေနေရာယူတယ်။အဲအဲ့လိုကြောင့်ကျွန်တော်ပြောချင်တာအဲသူ့ဘက်သူဘလောက်ပဲဒါလုတ်ထားပါစေပေါ့နော်။အခုရမခါကြီးကြာသွားပဲကြည့်ဒါကစားကြီးကြာသွားပဲကြည့်အဲ့လိုအခြေအနေမျိုးတွေလည်းသူတို့လုတ်ခဲ့ကြတာပဲအဲ့ရမခါဆိုရင်ဆရာကြီးဗိုလ်ချုပ်ကောင်းဘယ်နှစ်ယောက်မှမသိဘူးပေါင်းတိုက်တာမနိုင်ဘူးဆရာကြီးဟုတ်တော့မလားအရှင်ဖားခံရတာနဲ့ဂန်းတာနဲ့တည်းနော်အဲ့ကြောင့်ဒီလိုမျိုးနေရာမျိုးဆိုတာလည်းမရဘူးလို့ကျွန်တော်ကပြောလို့မရကျောင်းနေဦးတော်လိုင်းကြီးမှာကျောင်းတော်လိုင်းကြီးတပ်ဖွဲ့တွေကဘာမှမစုံမျောလင်းလို့ရအဲကျောင်းအကုန်လုံးလုတ်ပြနိုင်နေရပါနော်အဲ့တော့အဲခုနလိုဒါပြည်သူတွေကတော့ဒါစီးအသီးသီးရှိကြဖို့လိုတယ်ဘုံမတွေကတော့ဘာဖြစ်ဖြစ်ကျွန်တော်စိတ်ဝင်စားတော့နောက်ဆုံးနေပြည်တော်မှာဆုတ်သွားလေကောင်းလေပဲကျွန်တော်နော်အဲပြီးရင်ဒါအခုဆိုရင်တို့လုတ်သမျှဟာတွေအကုန်လုံးကအယူချိမှန်းလုတ်လိုမျိုးတွေဖြစ်နေတာဗျာအဲတကယ်တို့ဆစ်ရှုံးနေပြီဆိုတော့တိတာစီတယ်မင်းအောင်လိုက်ခုတမရလုတ်တယ်ဆရာကြီးဟုတ်သူတမရဖြစ်လို့ဘယ်သူကတဝင်လာပို့လားဟုတ်ဒါပေမဲ့ရမခကြီးတင်းခံရတဲ့အချိန်မှာတနိုင်ငံလုံးမှာရှိတဲ့တော်လိုင်းတပ်ဖွဲ့တွေနဲ့ရပ်ဘက်အဖွဲ့စီ259ဘွဲ့ကဂုံပြူတဝင်လာပို့တယ်ဒီနောက်ပိုင်းအဖွဲ့တွေဘောနော်ဒါတကယ်ဒါတော့ဝင်အောင်ပွဲဆိုပြအဲ့လိုမျိုးပို့ကြအဲ့တော့မင်းတို့အားကိုးနေပါလေဆိုတော့မင်းအောင်လိုက်ဘက်မှာဘယ်သူတွေရှိသေးလဲအဲဘောနော်အဲငါတို့ဒီဘက်မှာရှိတဲ့တော်လိုင်းတက်ဖွဲ့တွေရဲ့အင်အားကိုတစ်ချက်မင်းတို့ကြည့်ကြအောင်ဘောနော်မင်းတို့တွေအဲစစ်တပ်ကလော်ဘီတွေပြောနေတဲ့ဟာတွေလောက်ပဲနားမယောင်နဲ့ဘောနော်
ဟိုမှာဗိုလ်ချုပ်တွေကဖမ်းခံနေရပြီသူပထွေးရလည်းဝန်ခံနေပြီဟိုမှာစော်မဲလုံးကလည်းစစ်ဗိုလ်ချုပ်တွေနဲ့ဆက်သွယ်ပြတ်သွားပြီဖမ်းခံနေရပြီဝန်ခံနေပြီဒါအုပ်ပဲအောက်မှာအဖွဲ့တွေကရမကမကြသေးဘူးရမကမကြသေးဘူးဟိုမှာတိတ်ငက်တဲ့အစာကောင်းနေပြီလို့အဲ့လိုနေထားရဖြစ်နေတော့ဒါတွေကိုတကယ်အဖြစ်မှန်တိုင်းမြင်ရဖို့လိုတယ်ပေါ့နော်အခုအချိန်နေလက်ရှိအချိန်နေရတော့ကျွန်တော်ကအခုအချိန်မှာအဲပြောရမယ်ဆိုတော့ဒါစစ်ကိုခေါ်ရင်လာမှာပဲဆိုတဲ့စကားကျွန်တော်ပြောရမယ်အလှည့်ရောက်ပြီလို့ကျွန်တော်ပြောအောင်ပါနော်